အစိုးရအနေနဲ့ NCA စာချုပ်ကိုတိတိကျကျလိုက်နာခြင်းမရှိဘဲဖောက်ဖျက်ခဲ့ရင်နိုင်ငံတကာအားနဲ့လူလူအားကိုအတုံးချသွားမယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားနေတဲ့အမျိုးသမီးတွေကပြောကြားလိုက်ပါတယ်ဒီသတင်းကိုခိုင်ပန်းနှုတ်ကပေးပို့ထားပါတယ်ရှင်မြန်မာအစိုးရအနေနဲ့မကြာမီရေးထိုးမဲ့တနိုင်ငံလုံးပြစ်ခတ်ရစဲရေးသဘောတူစာချုပ်ပါအချက်လက်ချို့ကိုဖောက်ပြက်မှာစိုးရိမ်မှုတွေရှိနေတယ်လို့တိုင်းသားလက်နက်ကိုင်တချို့ကပြောပါရယ် NCA စာချုပ်လက်မဲ့ရေးထိုးပြီးရင်အစိုးရအနေနဲ့စာချုပ်ပါအချက်လက်တွေကိုလိုက်နာခြင်းမရှိခဲ့ရင်လည်းငင်းချင်းရင်လမ်းကြောင်းပေါ်ကနေထွက်မသွားအောင်ဆောင်ရွက်သွားမယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားနေတဲ့အမျိုးသမီးတွေကပြောပါရယ်တို့ကဒီစာချုပ်ကိုလက်မဲ့ထိုးပြီးတော့နိုင်ငံရေးမှုပေါင်းတွေရေးဆွဲပြီးနိုင်ငံရေးဆွေးနွေးပွဲတွေဆက်သွားဖို့စာချုပ်ပါအချက်လက်တွေတိုင်းဒီကြက်ကမဖြစ်ခဲ့ရင်ကျမတို့ကနိုင်ငံတကာရဲ့အားနောက်ပြီးလူကျူရဲ့အားလည်းပဲအစိုးရကိုဒီလမ်းကြောင်းကိုလုံးဝထောက်ထားအောင်ရအောင်ဆွဲထားဖို့လုပ်မယ်လို့မြင်တယ်။အဲ့ဒီအတွက်လည်းကျမတို့တွေအများကြီးကြိုးတင်ပြင်ဆင်ထားဖို့လိုတယ်လို့မြင်ပါတယ်။ဒီဆွေးနွေးပွဲလေးပြတ်သွားခဲ့ရင်အစိုးရအတွက်ရလဒ်နေရာလည်းမကောင်းပါဘူး။ဒီစာချုပ်ပါသဘောတူညီချက်တွေချိုးဖောက်ခဲ့ရင်လည်းအရေးယူနိုင်မယ့်အချက်တွေပါထည့်သွင်းထားပါတယ်။အစိုးရနဲ့တိုင်းရင်းသားလက်နက်ကိုင်အလုံးစုံကြီးပါဝင်တဲ့ငြိမ်းချမ်းရေးသဘောတူစာချုပ်ကိုလက်မဲ့ရွေးကောက်ပွဲမတိုင်ခင်လက်မဲ့ရေးထိုးနိုင်ဖို့ပြည်သူအလုံးကမျှော်လင့်နေကြတာပါချိုးဖောက်ရင်ဘယ်လိုတည်တံ့နေလဲဆိုရင်အစိုးရကပဲဖောက်ဖောက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကပဲဖောက်ဖောက်ပေါ့နော်အဲဆိုတိခရဆိုင်ကလာဆိုတဲ့အချိန်မှာတို့လက်ထဲမှာလက်နက်တွေရှိနေပေါ့နော်လက်နက်တွေရှိနေဥမာဖြစ်တဲ့အတွက်ဒါတို့ချိုးဖောက်ဖို့ဒီစာချုပ်မှာပါတဲ့အချက်ဘယ်ချက်ပဲဖြစ်ဖြစ်ချိုးဖောက်တယ်ဆိုလို့ရှိရင်သူအရေးယူနိုင်တဲ့စုံစမ်းစစ်ဆေးမှုနဲ့အရေးယူနိုင်တဲ့သက်မကန်နစံတို့ခုရှိတာဖြစ်ပါတယ်နိုင်ငံကိုင်းတိုင်းသားတွေအနေနဲ့လည်းတနိုင်ငံလုံးပြစ်ခတ်ရစဲသဘောတူစာချုပ်ကတဆင်နိုင်ငံရေးစုပွဲဝိုင်းရအောင်စူးစမ်းနေရလို့ ABSTF ကပြောဆိုလိုက်ပါတယ်။ဒါအပြင် NCA စာချုပ်ကိုလက်မဲ့ရေးထိုးရမှာလည်းတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းအလုံးပါဝင်နိုင်မှာအတိတ်ပဲရှိနိုင်မယ်လို့ဝေဖန်ပြောဆိုမှုတွေရှိနေကြပါတယ်။ကျွန်မခိုင်ပန်းနုပါ။